လူတွေကကိုမျက်နှာပေါ်ကအပြုံးတွေကိုမြင်ရင်လေငါ့ကိုအပူပင်မရှိပျော်နေတယ်လို့ပဲထင်ကြတာပေါ့မင်းကအမြဲတမ်းရှင်လန်းနေတာပဲလို့ပြောလာကြတဲ့အခါတိုင်းလေငါကတော့ခက်ခါတီးတီးပဲခေါင်းငိမ်ပြမိတယ်သူတို့မှမသိတာဒီပြုံးတွေရဲ့နောက်ကွယ်မှာမျက်ရည်တွေကိုဘလောက်တောင်ဖွက်ထားခဲ့ရတယ်လဲဆိုတာရင်ပတ်ထဲမှာဒဏ်ရာတွေဘလောက်ပဲဘလက်ပွားဖြစ်နေပါစေပတ်ဝန်းကျင်ရဲ့ရှေ့မှာတော့အစဉ်ပြေပြေနဲ့ဟန်ဆောင်ပြီးပြုံးနေရတာဘဝရဲ့စီကံတစ်ခုလိုဖြစ်နေခဲ့တာကြာပြီလေဒါပေမဲ့အထီးကျန်တဲ့ညနေတကောင်တွေမှာဒါမှမဟုတ်တိတ်ဆိတ်တဲ့နေရာတစ်ခုခုမှာမင်းအเจ้าကိုတတိယမိတဲ့အခါငါနှုတ်ခမ်းတစ်စုံကအလိုလိုနေရင်တွန့်ကွေးပြီးလေပြုံးမိသွားတတ်ပြန်တယ်အဲ့ဒီချိန်ကြရင်ငါပြုံးမိတာဟာတကယ်ပဲစိတ်ချမ်းသာလို့ပျော်ရွှင်လို့ပြုံးလိုက်တာလုံးဝမဟုတ်ပါဘူးမင်းအတွက်ဆိုမာနတွေတိတ်ခါတွေအကုန်လွတ်ချပြီးလေပုံဝချစ်ခဲ့တဲ့မင်းခြေပြခါထုတ်သွားတာတော့အခုထိရုံမထွက်နိုင်ပဲလွမ်းနေရတော့ဖြစ်တယ်ငါရဲ့ဒီလိုညံ့ဖျင်းလွန်းနဲ့တနာစရာကောင်းလွန်းနဲ့ကိုယ့်ရဲ့အဖြစ်ဆိုးကြီးကိုကိုယ်တိုင်ပြန်တွေးမိပြီလေအလိုလိုနေရင်ကဲ့ရဲ့ပြီးတယော်ပြီးပြုံးလိုက်မိတာပါငိုရမယ့်အစားကိုယ့်အဖြစ်ကိုပြန်ရည်ချင်နေမိတာပေါ့တကယ်ပါပဲငါမျက်နှာပေါ်ကခုမြင်နေရတဲ့ပြုံးတွေကလေပျော်လို့ပြုံးနေတာမဟုတ်ပဲမင်းမရှိတဲ့ကဘာမှာဒီလိုယူမိုက်စွာကြံ့ရစ်ခဲ့တဲ့ကိုယ့်အဖြစ်ကိုပြန်တွေးမိလို့ရဲချင်းပတ်ကြည့်ဖြစ်ပြီးပြုံးမိတာပါ